အားမင်္ဂလာပါနေဖျားတဲ့ကျေးဇူးတော်ချီးမွမ်းတယ်နေဖျားရဲ့ကျေးဇူးတော်ကြောင့်ဒီကျွန်တော်ခုရောက်နေနေရာကဆရာကြီးပီလီဂရီဟန်ဆရာကြီးပီလီဂရီဟန်ဒီအယ်လီမှာအယ်လီမြို့မှာဒီအယ်လီတောင်းတောင်းမှာ1949ခုနှစ်ကသူလို့တောင်းမှုလုပ်ခဲ့တဲ့နေရာဖြစ်တယ်ဒီနေရာမှာကျွန်တော်လာပြီးတော့ခုတော့ဒီနေရာလေးကိုလာပြီးတော့အာဒီမှာရှိတဲ့အမျိုးတွေလည်းသိစေကြားစေခြင်းနဲ့ဆရာကြီးရဲ့ဒီမှာသူလုပ်ခဲ့တဲ့နေရာပေါ့နော်ဒီတရားအရင်တော့ဒီဆောက်ဦးမရှိဘူးနော်ဟိုးကနေပြီးတော့ဒီဆောက်ဦးကနေဟိုးဒီအဲ့တော့ရှောက်တော့သူတဲတွေထိုးပြီးတော့ကျွန်တော်တို့တဲတော့ပေါ့နော်တဲထိုးပြီးတော့လူရောက်3သိန်းလူရောက်3သိန်းလာတယ်လူရောက်3000ဆိုပြောင်းလဲတယ်နော်တော့ note down ဖြစ်တယ်သူတို့လုတ်တော့ရှစ်ဘက်ကနေပြီးတော့အော် sorry 3ဘက်ကနေပြီးတော့သူတို့3ဘက်လောက်လုံးရတာကိုရက်လို့မရတော့ဘဲနဲ့နောက်ဆုံးရှစ်ဘက်ထိအာတိုးပြီးတော့ပေါ့နော်ဟိုကလုတ်ရတယ်ဘာလို့ note down ပေါ့အတားဖြစ်လာဆိုတော့ဒီနေရာမှာတကယ်ဖရားရဲ့ဝိညာဉ်ဆင်းကြွလာပြီးတော့အော်အဝေးအလုံးလုပ်တဲ့နေရာဖြစ်တယ်ဆိုတော့အခုဒီမှာသူ့ကိုသူ့ရဲ့အသက်65နှစ်မြောက်เนาะမွေးနေ့မှာသူ့ကိုဆရာကြီးကိုဒီမှာဟွာလုပ်ထားပြီးနေအာဒီကြောက်ပြားနေပေါ့เนาะသူ့ကိုအော် celebrate လုပ်ထားပြီးတာเนาะဆိုတော့ဒီကြောက်ဒီနေရာလေးမှာညာကတကယ်ထူးခြားတဲ့နေရာလေးဖြစ်တယ်ဆရာကြီးဘီလီဘူးလာဆိုတော့ကျွန်တော်ယုံကြည်သူတွေအားလုံးသိတဲ့အတိုင်းတကယ်ဘုရားသခင်ကြီးမားမှာဝိညာဉ်တွေများစွာရေးသိမ်းခဲ့တဲ့ဆရာကြီးဖြစ်တယ်ဆိုတော့အဓိကသူဟောတဲ့ဆရာကြီးဟောတဲ့တရားကဘာလဲဆိုတော့ကျွန်တော်ပြောနေတဲ့အရာပါပဲအဓိကကတော့ repent နောင်တရဖို့တော်ဖြစ်တယ်ဒီနေ့လဲ note ချင်းကိုမိတ်ဆွေလူတိုင်းမျှော်လင့်တယ် note ချင်းကိုလူတိုင်းလိုချင်တယ်ဒါပေမဲ့စစ်မှန်တဲ့ note ချင်းကနေရာနဲ့မဆိုင်ဒေတာနဲ့မဆိုင်အဓိကပါလဲနောင်တနဲ့မဆိုင်အဲ့တော့နောင်တတကယ်နောင်တရတဲ့လူက note ချင်းကိုစပ်ဖြစ်မဲ့သူဖြစ်တယ်မိတ်ဆွေတင်လဲတင်နောင်တရရင်တင်ဟာတကယ်စစ်မှန်တဲ့ note ချင်းကိုတင်ဆောင်တဲ့သူကတင်မဲ့ဖြစ်လာတယ်ကျွန်တော် 2007 ကကျွန်တော်စင်းဝင်မှာကျွန်တော်တေကန်ဒီမှာနော်ကျွန်တော်တကယ်စစ်မှန်တဲ့နောင်တရတဲ့အချိန်မှာကျွန်တော်တေကန်ဒီမှာကျွန်တော်နောင်တရပြီနော်အဲ့အချိန်မှာကျွန်တော်ယေရှုဖျားကိုခေါ်တယ်တော့ကိုတော်ကျွန်တော်ကဲပါကျွန်တော်ကိုတော်ကဲရင်ကိုတော်အသက်ပြန်ပြီးကိုတော်တို့ကျွန်တော်အသက်ရှင်ပါမယ်ဆိုတော့လေသာလေးနဲ့ကျွန်တော်တစ်ချက်လေးပဲဖျားကိုကျွန်တော်နောင်တနဲ့စစ်မှန်တဲ့နောင်တနဲ့ဘုရားသခင်ရှင်ကို surrender လုပ်ပြီးခေါ်လိုက်တဲ့အခါမှာဖျားရဲ့ဝိညာဉ်တော်ကဟိုးကောင်းရင်ရနေပြီးတော့ကျွန်တော်ရဲ့ခန္ဓာကိုယ်ပေါ်စစ်စင်းပြီးတော့ဒီကိုယ်လုံးကျွန်တော်ရဲ့တက်တာမှာမချမ်းမှချင်းနဲ့ချမ်းမှချင်းဖြစ်ပြီးတော့ဒါတွေမကအောင်ကျွန်တော်တက်တာမကောင်းတဲ့ຢာတွေဟောင်းသောຢာတွေအကုန်လုံးပြောင်းလဲတာမဟုတ်ပြီနော်ကျွန်တော်တက်တာမှာအများကြီးရှိတယ်မကောင်းတဲ့ຢာတွေโอเคဆိုတော့စစ်မှန်တဲ့ note ထချင်းအဲ့ရနေပြီကျွန်တော် note ထတာပဲဒီနေ့ဆိုကျွန်တော်အခုအမှုတော်ထဲဝင်လာတော့16နှစ်ရှိပြီကျွန်တော်ပြောင်းလဲတာ2007နဲ့အဲ့တော့မိတ်ဆွေစဉ်းစားကြည့်ဘယ်နှစ်ရှိပြီလဲဆိုတော့အဲ့နေ့ကစတဲ့ဖခင်ရဲ့စစ်မှန်တဲ့နောင်တချင်းနဲ့ဖခင်ကိုချီတိုးဝင်လိုက်တဲ့ခါမှာဖခင်ရဲ့ဝိညာဉ်တော်ကအသက်တာလည်းလုံးလုံးတဲ့ခါမှာကျွန်တော်ရဲ့ note ထခြင်းရပ်ပြီးတက်တက်လို့မရဘူး။အခုကျွန်တော်တယောက်ပြောင်းလဲခဲ့တာ။ဝိညာဉ်ပေါင်းမြောက်များစွာပြောင်းလဲပါပြီ။နိုင်ငံတိုင်းမှာကျွန်တော်မှာတက်သေးရှိတယ်။2007နဲ့ကျွန်တော်ပြောင်းလဲနေ2009မှာကျွန်တော်အခြေပြေဝင်လာ။ဆိုတော့ဒီနေ့16နှစ်တာကာလမှာမွတ်စလင်တွေ၊နော် Hindu ဘာသာဝင်တွေ၊ဗုဒ္ဓဘာသာဝင်တွေ၊ဘာသာမဲ့တွေ၊နိုင်ငံခြားသားတွေ၊နော်ကျွန်တော်ဒီ American လူမျိုးအဖြူစစ်စစ်တရားစကျွန်တော်ကိုယ်တိုင်သူတို့ကိုပါရိစံပေးလိုက်နော်နိုင်ငံယူရိုမှာဆိုလဲဒိမတ်လူမျိုးတွေဆွေဒင်လူမျိုးတွေတကယ်အဖြူစစ်စစ်တရားစပြောင်းလဲပြီးတော့တကယ်မျက်ရည်နဲ့ခွာတဲ့နောင်တနဲ့ဖျားသခင်ဆိုတာကျွန်တော်ကိုယ်တိုင်ပါရိစံတွေပေးရတယ်ပြောကြည့်တာပါဆိုစစ်မှန်တဲ့နောင်တရဖို့ပဲလို့အဲ့ဒီနောင်တကဘာဖြစ်လဲစစ်မှန်တဲ့ note ချင်းဖြစ်စီတာဖြစ်တယ်တရားမလို့လူများမှဟိုတီးဝိုင်းနေကောင်းမှမဆိုင်ဘူးမရှိအဲ့ဒါလည်းမဆိုင် note ချင်းအစ်စ်ကတည်ဆောင်တဲ့သူအတင်ပဲဖြစ်တယ်ဒါပေမဲ့ဘယ်ကနေစမလဲစစ်မှန်တဲ့နောင်တကပဲဖြစ်တယ်ဒါကြောင့်မလို့ဘုရားကဘာပြောလဲနောင်တရကြတော့နိုင်ငံတော်တည်ရောက်မယ်နိုင်ငံတော်ဆိုတော့ဘုရားတင့်တက်တာရောက်လာရင်တေဟာနှုတ်ထခြင်းကိုတည်ဆောင်သောသူဖြစ်တယ်တင်းနေတဲ့နေရာတိုင်းမှာနှုတ်ထမယ်နှုတ်ထခြင်းဆိုတာဘာလို့တင်းလွတ်မြောက်ဆိုပဲလူတွေပြောင်းလဲတာအဲ့ဒါနှုတ်ထခြင်းလေเนาะအခုဆိုရင်ခရစ်တော်တွေအခုကျွန်တော်ပြောင်းလဲလာတဲ့ခါမှာကျွန်တော်နဲ့အမြဲတမ်းမိသားဖွဲ့ညီကိုတွေရှိတယ်သူတို့တက်တာမှာသူတို့တစ်ပြေးနဲ့ဘာဖြစ်လာလဲသူတို့တကယ်လွတ်မြောက်ခြင်းနဲ့ရပြီအခုဘုရားအတွက်ပဲနိုင်ငံတော်အတွက်ပဲအသက်ရှင်လာသူတွေဖြစ်လာပြီဖြစ်လာအဲ့ဒါပဲဆိုတော့ဒီနေ့နှုတ်ထခြင်းအစစ်ကဘုရားခင်ရဲ့ဝိညာဉ်နောင်တနဲ့ဘုရားခင်ရှင်လာဖို့ဖြစ်တယ်။ဘုရားရဲ့ဝိညာဉ်အแทမှာအသက်ရှင်စစ်မှန်တဲ့နှုတ်ထခြင်းဖြစ်တယ်။အဲ့ဒီနှုတ်ထခြင်းကဘာနဲ့မှမဆိုင်ဘူး။ကျမ်းမာတာတွေဟိုချမ်းသာတာတွေကျွေးဝတယ်မဆိုင်ဘူး။ဘာမှမရှိတဲ့ဘုရားအတွက်ပဲ။ဘာမှရှိတယ်ကျွန်တော်တို့ဒီလောကမြေကြီးမှာနေတာ။လောကအရာတွေအတွက်မဟုတ်ဘူး။နော်လူအိမ်မြောက်များစွာငရဲသွားမဲ့ဝိညာဉ်တွေဘုရားရဲ့နိုင်ငံထဲရောက်ဖို့အတွက်ကျွန်တော်ဒီနေ့အသက်ရှင်လာဖြစ်တယ်။ဟိုဘာတွေဝတ်ဖို့စားဖို့ဘာတွေရောက်ဖို့ဒါတွေအတွက်မဟုတ်ဘူး။အဓိကပါလဲနိုင်ငံတော်ကျယ်ပြန့်ဖို့နိုင်ငံတော်အကျိုးအတွက်ဖြစ်တယ်
ဟုတ်ပြီနော်တရားရှင်စစ်မှန်တဲ့နောက်တော့ကိုရစီတို့ဒီဆရာကြီးနော်တကယ်ကြီးမားသောညောင်များစွာသောဝိညာဉ်တွေညောင်စွာကိုရုပ်သိမ်းတဲ့ဆရာကြီးတော်ဖြစ်တဲ့ဒီဆရာကြီးဘီလီပရဆာအားလုံးပြီအဲ့တော့သူတကယ်ဒီမှာလာပြီးတော့သူကုစေလုပ်ခဲ့တဲ့နေရာစစ်မှန်သောလုံးထခြင်းဖြစ်ခဲ့တဲ့နေရာကြီးဖြစ်တဲ့ယခုဇာတ်မှန်နဲ့ပြလိုက်တယ်ဒီနေရာဒီအားလုံးကလောက်ဘက်လောက်ကူသွားလိုက်ဒါဒီအားလုံးကတကယ်လုံးထခြင်းနော်ဖြစ်စေခဲ့တဲ့နေရာတွေဖြစ်တဲ့ကြောင်တဲ့နဲ့ပြအရင်တော့ဒီစောက်ဦးမရှိဘူးဒါကတော့အခုဟိုပါပြောမယ်ဆိုတော့အခုတော့ပိုင်းကြမှာစောက်ဦးဖြစ်သွားတာဒီပါကင်လော့ကြီးကဟောဒီအဲ့ဒီတော့စောက်လုံးကဒါဘာလဲဆိုတော့ဆရာကြီးလုထမှုလုပ်ခဲ့တဲ့နေရာကြီးဖြစ်တာဒီဒီဘီလုံးကတဲတွေထိုးထားတာအဲ့တော့တဲတဲပေါ့နော်ကျွန်တော်တို့မောရှေလက်ထက်ကလေတဲတော့လေအဲအဲ့လိုပဲတိတ်တိတ်ပေါ့နော်ဒီခေတ်ကတိတ်နေထိုးပြီးတော့ဒီမှာလုံးဝချက်တက်လို့မရတော့ဘူးဘယ်တော့မှအဓိကကလုထခြင်းဆိုတာကဘာနဲ့ဆိုင်လဲဆိုတော့ဖျားကိုရွေးကောက်ထားတဲ့သူတွေတကယ်ဖျားကိုနော်လုံးဝဟိုဘယ်လိုပြောလဲအစီခံပြီးတော့ပိဆက်ခြင်းနဲ့ဖျားရဲ့အချိုးအတွက်အစီခံတဲ့ခါမှာဖျားကနှစ်သက်တဲ့ခါမှာဖျားရဲ့ဝိညာဉ်တော်ဆင်းသွားတာအဲ့ဒီဝိညာဉ်တော်ကြလာတဲ့ခါမှာဘာဖြစ်လာလဲအဲ့နေမှာလုထခြင်းဖြစ်တာအဲ့တော့သူတို့လုထတာကသူတို့သုံးပတ်ပဲလုပ်မယ်ဆိုပြီးတော့သူတို့ဒီမှာပလင်ထားတယ်ဒါပေမဲ့လုံးဝချက်တက်လို့မရဘူးစတော့ကလူလေးဘာမှမရှိဘူး3,500-6,000ပဲ5,600နဲ့လုထတာလူပေါင်း3,000ဖြစ်သွားဒီနေရာမှာလူပေါင်း3,000ဖြစ်သွားဒါဒီ block ကလေဟိုးဒီအကြီးဒါတော့အခုကတော့အဆောက်အဦတွေနဲ့ဘာတွေဖြစ်သွားတော့နေရာချင်းတယ်လို့ထင်ရတယ်။အရင်တော့ဒါကြီးကကွင်းပြင်းတော့ပြောမယ်ဆိုကွင်းအဲ့မှာတင့်ကြီးထိုးပြီးတော့လူရောက်3,000ဒီစိမျက်စိတော့မြင်ကြည့်လိုက်လူရောက်3,000ဆိုတော့နဲတာမဟုတ်ဘူး။ Okay အဲ့ဒီ3,000ကဒီနေရာမှာအပြည့်ရက်တက်လို့မရတော့ဘူး။3,000ပြီးတော့ဖရားရဲ့ဝိညာဉ်တော်ဆင်းကြွလာအဲ့ရနေလုထခြင်းဖြစ်တယ်။လူရောက်3,000ချောင်းနော်လူရောက်3,000ဆိုတော့နဲတာမဟုတ်ဘူး။တကယ်စိုးပေတည်တဲ့လူတော့ဆရာကြီးတို့ဆရာကြီးဘီလီဂရန်ချာလာပြောင်းလဲတဲ့လူကြီးကတကယ်ဂိုင်းစတာတွေတကယ်ဆိုးပါစလို့မျက်ရည်နဲ့ကြာပြီးတော့ဒူးထောက်ပြီးတော့ဒီနေ့ဖျားကိုယေရှုဖျားကိုလက်ခံကြည့်ကြတဲ့နောင်တတော့ဒီကြောင့်ဒီနေ့ခြေတော်ရောက်စီတိုင်းကျွန်တော်ရှိတဲ့အချိန်လေးမှာနော်ကျွန်တော်ပြောချင်တာကတော့နောင်တရပါနောင်တရပါမိစေအဘယ်တော့နှုတ်ထခြင်းပွဲတွေသွားရမလဲဘယ်တော့နှုတ်ထခြင်းပွဲတွေငါတို့လုပ်ရမလဲ No အဲ့ဒါဒီရှောက်မမျောလင်းနဲ့နှုတ်ထခြင်းကသင်ပဲနှုတ်ထခြင်းကိုစပါသင်ဖြစ်တယ်ဒါပေမဲ့သင်ပါလို့လေတင်ပါလို့လဲဆိုတော့တင်နောက်တရရဖို့လို့ရှစ်မနဲ့ surrender လုပ်ပါဘုရားရှင်ဘာအောင်နောက်တရရမယ်အခုကျွန်တော်နောက်တရရဖို့လို့တယ်ဘာအောင်နောက်တရရဖို့လို့တယ်ကျွန်တော်တော်တော်များများလူတွေကအခုဒီနေ့လောကမှာငါဟာဘယ်နေကြဘယ်နေကမှာနေမယ်ဘာ၄ဝဲမယ်ဘာ၄ဆိုကျွန်တော်တို့ကျွန်တော်တို့ plan တွေ့အသက်ရှင်တာအဲ့လိုလူကဘယ်တော့မှမနှုတ်တာဘူးဘယ်တော့မှနှုတ်ထခြင်းသက်ဆောင်တယ်လို့မဟုတ်ဘူးနှုတ်ထခြင်းကိုသက်ဆောင်တဲ့သူကကိုယ့်အလိုတွေ့အသက်ရှင်တဲ့သူမဟုတ်ဘူးကိုတော့လူတွေ့အသက်ရှင်တဲ့သူအဲ့ပုံမှာဘုရားရှင်နှုတ်ထခြင်းကိုဆောင်တယ်ဖြစ်တယ်ကမ္ဘာစစ်တင်ကိုဘုရားသခင်ကတင့်အားဖြင့်လုံထစေချင်တာဖြစ်တယ်။တင့်အားဖြင့်ကြောင်ပြောင်းတော်တော်ဆိုတင့်ရဲ့လုံထခြင်းကိုဆက်စေချင်တယ်။ကြောင်တင်ကိုယ်တိုင်းဒီနေ့ကိုယ့်အလိုကိုညှင်းပယ်ပြီးတော့ကိုရော့အလိုတော်အတွက်ကိုရော့နိုင်ငံတော်အတွက်အသက်ရှင်မဲ့သူတွေဖြစ်စီဖို့ဆရာဒီနေ့ဒီဆရာကြီးရဲ့လုံထခြင်းနေရာလေးကိုပြခြင်းနဲ့ဒီ message ကိုပေးခြင်းနဲ့ကြောင်ဒီနေ့အစပြုကျွန်တော်အသက်တော်ပြင်ဆင်ပါဘာလို့လဲကျွန်တော်လောကကြီးမှာခဏလေးမိတ်ဆွေခဏလေးပါခဏလေးပါအရာအလုံးကတော်ပြီးမြေကြီးရတယ်မဆွဲလန်းနဲ့လားဆရာတို့အမြင်တမ်းပြောတယ်ကျွန်တော်အထက်ရကိုဆွဲလန်းရအောင်ပါလို့မယ်ကျွန်တော်ပြောပြမယ်အခုကျွန်တော်မနေ့နေ့ရပဲညီလေးတယောက်ကပြောတယ်အဲ့ဒါနဲ့ကျွန်တော်ကဒါလေးကိုသက်သက်ခံပြီးအဆုံးသတ်မယ်ဆိုတော့ तू ကကျွန်တော်ကိုလိုက်ချင်းညပြီးနှစ်နဲ့ချီချီဆက်တော့နဲ့ဆက်တော့ဘာနဲ့တူလဲဆိုတော့ကျွန်တော်အမေရိကန်နိုင်ငံမှာနေတဲ့ခါမှာကျွန်တော်တို့တွေအမေရိကန်မှာနေရတယ်လို့သိတယ်ကျွန်တော်ဘာလို့ ਆ ဆိုတော့ credit တိဆောက်ရတယ်ကျွန်တော် credit ကောင်းအောင်ကျွန်တော်တို့ဘာလို့ ਆ ဆိုတော့ကျွန်တော်တို့ payment လေးတွေမှန်မှန်ပေးရတယ်ဟဲ့လား credit ကိုတိဆောက်ရတယ် credit ရှိမှအရာအလုံးကဝင်လို့ရတယ်သုံးလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီနိုင်ငံမှာနေရတယ်ဆိုသိတယ် credit ကောင်းအောင်လုပ်ရတယ်အဲ့တော့ credit ကဘယ်အချိန်မှာကောင်းလဲဆိုတော့750ဆိုရင်ဒါကောင်းပြီ။ဟုတ်ပြီနော်950 950ဆိုရင်ဒါcredit score မှာဒါတော်တော်ကောင်းသွားပြီ။အဲ့တော့800ကျော်တော့ဘာလို့ဒါကတော့ very excellent ပေါ့နော်။ဒါကတော့ပို့ပြီးတော့မှာဖြစ်သွားတော့အဲ့တော့အဲ့ဒါကဒါ American credit ပေါ့နော်။ဆိုတော့အဲ့ညီကိုတယောက်ကမနေ့ကကျွန်တော်ဆရာကိုပြောလဲဆိုချက်ထုံးနဲ့ချက်ထုံးကျွန်တော်ကြည့်တာ။ချက်ထုံးရဲ့ကောင်းကင်နိုင်ငံအဖရဲ့ပေးတဲ့ credit ကတော့လေ။နော်ဘယ်လောက်တည်လဲဆိုတရားမကောက်ဘူးနော်။အာဆရာရဲ့ credit က very full ပဲကျွန်တော်မြင်တွေ့ရတယ်ဆိုတော့ပြောချင်တာပါလဲဆိုတော့ဘာဖြစ်လို့ကျွန်တော်အဲ့ဒီကောင်းကင်နိုင်ငံ credit ကောင်းတာလဲကျွန်တော်ကိုယ့်လူတွေသက်ရှင်တာမဟုတ်ဘူးဒီနေ့ကျွန်တော်ကိုနောင်တနဲ့ကျွန်တော်ဖျားသခင်ရှိပြန်လာတယ်ကျွန်တော်တက်တာမှာကျွန်တော်နေခြင်းလို့နေတယ်ကျွန်တော်မူးခြင်းလို့မူးတောက်ချင်ရကျွန်တော်တောက်တယ်ဒါပေမဲ့ကျွန်တော်တနေ့နောင်တရတဲ့ခါမှာဖျားသခင်တစ္ဆာရှိတာကျွန်တော်ပြန်လာတယ်ဆိုပြီးတစ္ဆာရှိတာဒီနေ့ဒီဘယားနိုင်ငံတော်တဲ့ကျွန်တော်သက်ရှင်တာကျွန်တော်တရားမဟုတ်ပါဘူးကျွန်တော်တရားဆရာလည်းမဟုတ်ဘူးတရားလည်းမဟုတ်တာကိုကျွန်တော်စကားလည်းမတတ်ဘူးအဲ့ကျွန်တော်ဘုရားကိုကျွန်တော်ဆင်းပေါ်မှာကျွန်တော်ဘုရားကိုဂရုပေးခဲ့ကိုတို့ကျွန်တော်ကိုအသက်ပြန်ပေးကိုတို့နိုင်ငံတော်အတွက်ကျွန်တော်သက်ရှင်တယ်ကိုတို့နိုင်ငံတော်အတွက်ကိုတို့
အစီခံနဲ့ကိုတော့ခိုင်းမရအောင်ကျွန်တော်အစီခံကျွန်ဒီနေ့အဲ့ဒါကိုသစ္စာရှိတာလာတဲ့ကမှာဘေးရကြီးရမှာဘာပြောလဲဆိုဆက်ထိုးရဲ့ credit ကတော့အစောင်းရဲ့ credit ကတော့950ရှိရမှာပေါ့1000နော်ထောင်ကျော်တဲ့ ठी ကိုဆရာဆရာပုံရှင်တဲ့ ठी ကိုဆရာရနေပေါ့နော်အဲ့လိုပေါ့အဲ့ကြောင့်တော့6000ရောက်ရှိတာကျွန်တော်ဒီနေ့လောကမှာနေရကဘာအောင်ဆုတ်အခုတင်ဆုတ်လာတဲ့ဘိန်းတွေကပတ်စံနေမိတ်ဆွေအဲ့ဒါတွေဘာမှလုပ်လို့မရဘူးတင်ငွေလိုတဲ့ချိန်ခဏတော့နေရတင်မှာကား3စီးရှိရင်တစ်ချိန်ထဲမှာကောင်း3စီးရှိလို့မရဘူးကျွန်တော်အိမ်မှာကား5စီးရှိကျွန်တော်တစ်ချိန်နဲ့ကား5စီးရှိလို့မရဘူးကျွန်တော်တစ်ခါကားစီးရင်တစ်စီးပဲရှိလို့ရခင်ဗျအိမ်သုံးလုံးရှိနေခင်ဗျနေလို့ရတာအိမ်လို့ရတာကလေးတစ်လုံးပါပဲအိမ်လို့ရအိမ်ဒီမှာပဲအိမ်လို့ရအဲ့တော့ပြောနေတာပတ်စံဘလောက်အများကြီးပဲရှိကြည့်ဘလောက်ရှိရှိခင်ဗျသုံးလို့ရတာတစ်ခုပဲရှိအဲ့တော့ပြောနေတာကအဲ့ဒါတွေအသက်ပါမှာအချိန်ကုန်မဲ့စခုနတောင်းငင်နိုင်ငံအတွက်နော်ဟောခုနတော့လောကစကားနဲ့ပြောရင်တောင်းငင်နိုင်ငံထွက်တည်ရဖို့အတွက်ကျွန်တော်ဒီနေ့အသက်တော်ကိုဒီနေ့တောင်းနေပြရစီပြန်လာပြီးတော့ပြောင်းနိုင်ငံတွေပြောင်းဖို့ပျောက်ဆုံးဝိညာဉ်တွေလမ်းလွဲဝိညာဉ်တွေမြောက်များစွာရှိအဲ့ဝိညာဉ်တွေပြောင်းနိုင်ငံတွေရောက်စေဖို့ဖြစ်စီတူပြောင်းနိုင်ငံတွေတောင်းကြည့်ချင်ရင်ဒီနေ့ပြောချင်တာကနောက်တာကြားတဲ့ဖြစ်တယ်ဒီလိုလေနိုင်ငံတော်ဒီတော့မယ်နောက်တာရကြတော့ဟုတ်ပြီနော်နိုင်ငံတော်ဆိုတဲ့အဖေကသူ့တက်တာလေဒီနေ့ပြေပြီးတော့အလုံးလုံးချင်ပါလေဒီနေ့ကြားကြင်ရှိဖို့နော်လောကရာတွေကိုဆွဲလန်းနေတာကိုယ့်ရဲ့စာတိတွေလိုချင်တဲ့အရာတွေကိုလုံးဝဘေးကိုစုံပြီးဘုရားနိုင်ငံတော်အတွက်နော်စက္ကတ်တော်နောက်နောက်နဲ့စက္ကတ်တော်ပြုရောက်စေဖြစ်စေဖို့ဒီနေ့ဆရာကြီးဘီဘီလီဂရီယာတကယ့် note ထားခြင်းလုပ်ခဲ့တဲ့နေရာကနေပြရင်းနဲ့ရောက်စီတိုင်းကိုဒီ live လေးနဲ့ကျွန်တော်နေရင် share ချင်ပါတယ်ရောက်စီတိုင်းကိုဖျားချင်းပွန်ကြည့်ပေးပါစေနည်းနည်းလေးပြပေးပါဦးဒါဆရာကြီးကြီးမားတာလုပ်လုပ်ခဲ့တဲ့နေရာဖြစ်တယ် hallelujah ရောက်စီတိုင်းကိုဖျားချင်းဖိုက်ပါ hallelujah ဟောရပါပါရှိခိရပါလေ hallelujah ဘုညင်တော်ဖျားတင်ညာမှာလုံလုံတယ် hallelujah thank you lord ရောက်စီတိုင်းကိုဖျားချင်းတာကြီးကောင်းကြီးပေးပါစေ amen hallelujah